ဩစတြေးလျနိုင်ငံဗီတိုရီယာပြည်နယ်မှာတရက်အတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်သူ288ဦးစံချိန်တင်တိုးလာခဲ့ပြီးလက်ရှိကူးစက်မှုခံယူနေတဲ့လူနာအကြီးအကျယ်အတွက်ဟာ1192ဦးရှိလာခဲ့တယ်လို့အာဏာပိုင်တွေကဇွန်လ10ရက်ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒါကြောင့်လဲဩစတြေးလျတနင်္ဂနွေလုံးမှာရှိတဲ့လက်တလုံးကိုရိုနာဗိုင်းရပ်စ်ကူးစက်ခံလူနာအများစုဟာဗီတိုရီယာပြည်နယ်ကဖြစ်တယ်လို့သိရပါပါတယ်။ရောဂါကူးစက်သူတိတိတောက်ပံ့မြင့်တက်လာပြီပဲလေပြည်နယ်အစိုးရဟာဆေးရုံနွမ်းပါသူတွေအတွက်တိစောက်ပေးထားတဲ့ လူ၃၀၀၀လောက်နေထိုင်တဲ့အင်ယာအဆောင်းအုံကိုးခုတည်းကအများစုကိုလော့ဒ်ဒေါင်းချထားရတာကနေပြန့်ပြေရှော့ပြီးခဲ့ပြီးအဲ့ဒီကအင်ယာအဆောင်းအုံတစ်ခုကိုတော့နောက်ထပ်၈ရက်ကြာလော့ဒ်ဒေါင်းချထားဖို့မှာဖြစ်တယ်လို့သိရပါဗျ။ကျွန်တော်တို့အားလုံးယဉ်ဆိုင်နေရတဲ့စိန်ခုံမှုရဲ့အတိမ်အနက်နဲ့အရေးကြီးပုံကိုရှော့တွက်လို့မရပါဘူး။ဒီစိန်ခုံမှုကတိတ်ကိုကြီးမားတဲ့အတွက်တဝက်တယောက်စီတိုင်းကပူးပေါင်းပါဝင်ချာရမှာဖြစ်တယ်လို့ပြည်နယ်ဝန်ကြီးချုပ်တန်နီရဲ့အန်ဒရူးစ်ကသတင်းစာရှင်းလင်းပွဲမှာပြောပါရတယ်။ ယောဂ၉၁တခုတဟုန်ထိုးမြင့်တက်လာတာကြောက်လာမယ့်ရပ်ပိုင်းအတွင်းဆင်းရုံတက်ရသူတွေအထူးကြမဲ့ကုသမှုခံယူနေရသူတွေ ਨੇ တေဆုံးသူဦးရေတိတိတတ်တာမြင့်တက်လာနိုင်တယ်လို့ပြည်내ကျန်းမာရေးဌာနအကြီးအကဲတဦးကတရိပ်ပေးထားပါတယ်။ဗစ်တိုးရီးယားပြည်နယ်ဟာဩစတြေးလျနိုင်ငံမှာအင်အပြင်းထွက်တဲ့အခါတိုင်းနှောင်းစီးတက်ဆင်ချာဖို့ပထမဆုံးနှိုးဆော်ခဲ့တဲ့ပြည်နယ်လေးဖြစ်ပါတယ်။ လက်တလုံးယောဂ၉၀မြင့်တက်နေပေမဲ့အော်စတြေးလျနိုင်ငံဟာလက်ရှိအချိန်ထိကိုရိုနာဗိုင်းရပ်စ်အန္တရာယ်ကိုအတော်လေးထိန်းချုပ်နိုင်နေစေဖြစ်ပြီးယောဂ၉၀တူမှာ6300ကျော်နဲ့သေဆုံးသူ1060ရှိကပြောင်းလဲကျမ်းလာသူ8500ကျော်ရှိနေရလို့သိရပါဗျာ။